သူမရေတော့သမင်းနေနေကိုစားပြီးပြည်သူတမတော်ကိုစောက်တယ်မလို့ပြောပါဘူးဟာတမတော်ကိုဖြုံလေဘယ်လိုဖြစ်ပြီးတမတော်ကိုထည့်နေရလဲအမဘယ်လိုဖြစ်ပြီးတော့ဘယ်လိုပြောမိလာခဲ့ရလဲဆိုတော့ခင်ဗျားပြောပြပေးဒီဘဘူးဒီဘဘူးကတော့ဘိုးစကားပဲဖတ်ကြည့်လိုက်မိလာမှုလို့ခေါင်းတော့စကန်သိမ်းတိုက်ပွဲမှာခင်ဗျားတို့ထွက်ပြေးနေမိလာနော်ဟုတ်ထားရလေအကုန်လုံးပြည့်စုံထားပြီနော်စလိတ်ချိန်လဲစလိတ်ကွန်းစားရလူဆိုလဲကွန်းနော်ထမင်းဆိုလဲထမင်းနော်အကုန်လုံးထုတ်စားပါဘူးအကုန်စားတယ်အဲ့မှာလောက်ပြေးမှာအေးအဲ့ဒါစားတာပုံမှန်အဲ့လိုမှဟိုမျိုးပြီးပြည့်စုံမှာမဟုတ်ဘူးဟုတ်ခိုးလို့စားတယ်အဲ့စောစီစီရလောက်ကမှာကွာသူတို့ဆိုရပြောရရှိတယ်ဘူးဘောက်လူတွေထိခိုက်တာတရားရင်မလို့ခြင်းဘူးဘောက်လူမှမဟုတ်ပါဘူးဘယ်ဘက်လူမဆိုအကုန်လုံးဒီတိုင်းမင်းတို့လည်းစီရလာလို့ဒီကောင်လေးလက်နဲ့ရှိပြီလူမရှိရင်ပြီးပြီလေလုံနေရမယ်ကိစ္စဟောအဲ့လောက်လေးတော့မင်းတို့မစွန်လာရဲကွာတန်တာတွေဝယ်ပြောင်းပြန်စမ်းတာဟုတ်ကူလမ်းတာလည်းမဟုတ်ပါဘူးရဲ၄ကီကော်ခင်ဗျားတို့ဟိုမျိုးတဲတွေပြစ်တာတွေအချက်တွေရှိရဲ့လေအဲ့မှာကြားရတယ်မနေဘူးပဲအဲ့လိုမျိုးတွေကြောင့်လှန့်တာပဲဟုတ်မလဲအခုလည်းဒီအိုက်ကလူတွေဆိုရင်တို့အိမ်လည်းပြန်မလာဘူးအဲ့ဒါကိုခင်ဗျားတို့ဗျာမှာခင်ဗျားတို့ရဲ့မင်းအောင်လိုင်ကပြောတော့ခင်ဗျားတို့ကတို့ဘက်ကလူတွေမဟုတ်ဘူးတဲ့အရင်တော့ကလူတွေရဲ့အားတွေကိုဗာလဲပြည်သူတွေကိုယူနီဖောင်းဝတ်ပေးပြီးတော့ဖမ်းတာတွေပဲပြောတယ်အဲ့လိုပြောခင်ဗျားတို့ဘလို့ခံစားရလဲခင်ဗျားတို့ဗျာလှုပ်လာစစ်တပ်ထဲမှာလည်းနှစ်ပေါင်းမနေတော့ဘူးလေဟုတ်တယ်မလားအဲ့တော့ဘလို့ခံစားရလဲအရင်ကလုံးစပြောကြည့်ပါလားတွေ့ကြည့်စိတ်ချတော့ခံပြင်းတာပေါ့ပါလို့ခံပြရတယ်ကလေးကြီးကြည့်ရအောင်တော်တော့ထမ်းတော့လာနေတယ်မထမ်းတော့သမား15နှစ်သမား7နှစ်သမား7နှစ်သမား17နှစ်သမားတော့ပြီးစိတ်လုံးခဲ့တာလုံးလုံးလဲခင်ဗျားတို့တို့ကတောင်းဝင်လဲမယူဘူးလေဟုတ်တို့ကပြန်ခေါ်ရောအာထည့်ပေးလိုက်ရမှာမလာဘူးလို့လာပြီလို့ပြေးတော့မလာဘူးခင်ဗျာဘာဖြစ်လို့မလိုက်တာလဲစိတ်နာပါဘူးအဲ့ဖော်မြတ်တိုက်ခင်ဘဝိုက်ကင်မရာမင်းတို့တာဝန်ထပ်ထမ်းဆောင်အောင်လေဒီလောက်နေ့တွေအကြာကြီးအောင်ထမ်းဆောင်လာဆိုတော့ပြန်ပေးလိုက်ရင်မပြေဘူးလားဟမ်ဒီဘဝလက်မြတ်တော့နေတော့ပတ်ဝန်းတက်ချင်တယ်ကျွန်တော်တို့လိုလိုဟမ်ဘာလို့တက်ချင်ဘာလို့တက်ချင်တာဘာလို့တက်ချင်တာလဲကိုဘောတစ္ဆာမဲကိုဘောတစ္ဆာမဲတစ္ဆာမဲတစ္ဆာမဲလို့အမင်းတို့တည့်ရမှုရောတည့်မှုရောအတူတူပဲအတူတူပဲကြီးခဲ့တယ်ကြီးခဲ့တယ်ကြီးခဲ့တယ်ပုံတဲ့ကြီးပဲမင်းအောင်နိုင်ဘောအကုန်လုံးကြီးခဲ့တယ်အတူတူပဲကျိုးတွေအကုန်လုံးဖြစ်တယ်တို့ဆိုရတယ်မသိတော့အဲ့လိုအမမမမသိတော့အဲ့လိုမျိုးလောက်ခက်မိရခုအဲ့လိုမျိုးလေးတော့မဟုတ်ဘူးလိုက်လို့ခါရဲဒီ7ယောက်ထဲမှာဒီ7ယောက်ထဲမှာခင်ဗျားတို့လူတွေကဘယ်နှယောက်ပါလဲတယင်မှုပါလားကြာကန်ကြီးလိုက်ကန်ကြီးလိုက်ပြေးလိုက်ဟုတ်မတိုင်းဦးမမမြေလောက်ကသေးဘယ်လိုတွေ့ကြည့်နေတော့ဒီဘက်တရင်ကဒီဘက်တရင်ကဘယ်နှယောက်ပါလဲဟိုဘက်တရင်ကဘယ်နှယောက်ပါလဲဦးကြီးလူတွေလည်းတီတီကောင်းကြည့်ရမယ်ဒီလိုပဲနားရပါကြီးအဲ့ဒီပူရီပါနော်ကောင်းပြီ။အောင်ကောင်းပြောပါနော်။ပြောကြည့်ကြပြော။၅ရောက်တော့နေနေပေါ့ကြည့်ကြပြောလိုက်အဲ့လိုပြောကြည့်ချင်းပြောအဲ့လိုပြောမှာလေ။ပြောပူရီပါတော့ပိတ်ပါတယ်။တိုင်းဘလောက်ကတိုင်းဘလောက်လူတွေပါလဲ။ဒီဘက်ကတိုင်းခမရ959က5ရောက်ပါ။အာသူအများကြီးတယ်တယောက်စီပြောလို့ပြောတာ။ခမရ950မှတ်ပေးရမယ်။ညနာလဲလို့ပြောလေ။ဟုတ်ပြာအောင်သန်းဟုတ်ဘူးဘာမှဆရာတက်ပြမလို့တက်တယ်မတက်အောင်သန်းခေါ်ဒီတဲရောက်တော့ခေါ်တာခေါ်တာခေါ်အဲဟင်းသူဟုတ်ပြီရဲနောင်ရဲနောင်ဟုတ်ပြီပြန်လာရဲနောင်ပြီးတော့ရင်းကြီးဟုတ်ပြီတရားပဲဖုံးမှုဖုံးကောဟုတ်ပြီဖုံးကောပြုံးပြုံးဟာရောက်လေးလားမရှိတော့ဘာမှကျန်တယ်မှမြန်ကျန်လေးရဲ့မျိုးတိရောကြောကြောဟုတ်ပြီနော်အင်းကျေကျော်6ရောက်ဟုတ်ရောက်အင်းကျေကျော်ဟိုတက်ဆိုင်နေကျေဆိုင်ကြီးအဲ့ရမှာအရာရှိမတင်ရောက်ပါလေအဲ့လူတွေကအရာရှိပါမယ်ကျေရောပေါ့ကဲဘူးတို့ကြောင့်မြူထိုက်မြူထိုက်အားရရှိတယ်တွေ့ကြံတိုက်ပွဲဖြစ်လဲဖြစ်တော့တွေ့လားအားတက်ကြတို့အရာရှိရောပဲခေါ်ပဲရောက်ပြီးအေးဆေးပြန်ဝင်သွားခင်ဗျားတို့ကဒီမှာတည်းကြံခဲ့တယ်ကြံခဲ့တဲ့ပြင်ခင်ဗျားတို့သူတို့တက်ကမဟုတ်ဘူးဆိုပြီးအောင်ညင်းသေးတယ်ပြန်နိုင်တဲ့မြူထိုင်တဲ့နှစ်ယောက်ပဲတွေ့တယ်။အင်းကျန်းလူမျိုးမတွေ့ဘူးလား။ကျန်းတဲ့လူမျိုးမတွေ့ဘူး။ဟုတ်တယ်။ဟိုလွတ်တဲ့လူအဲ့လေသူတို့အမကြောက်လား။ဟိုဘက်ရောက်လာလေသူပြန်ဝင်ရမယ်လေတထဲပြန်ဝင်ရပြီလေ။အမကြောက်ဘူး။ဘာဖြစ်လို့လဲ။ပြန်မတိုက်ချင်ဘူးလား။မတိုက်ချင်ဘူး။လောက်ကြာကြီးတွေတောင်းဝင်နေထမ်းဆောင်ခဲ့ပြီးမှလေ။ဟောင်းနေတာထဲရအောင်လို့။ဟောင်းလာရအောင်။ဟောင်းဒီတထဲရအောင်လေထောင်းချမှာ။ဟောင်းယူ။ဘာလို့ထောင်းချမှာ။ဆိုစခန်းသောက်ခွာမှုဩစခန်းသောက်ခွာမှု
အဲ့တော့ပြန်ရောက်ပါလေ။ဒါမျိုးပါလေ။ပြန်ရပါလေ။ဒါကတော့လည်းပြန်မတိုက်ချင်ဘူး။တိုက်ချင်ဘူး။ဟုတ်ကဲ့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 ။ဟုတ်က